وسادينا مادينا ودعني دكا بنت ماريا مي وسادينا مادينا ودعني دكا ماريا مي كاتي لونغو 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 كاتي أنا أقول لك أن هذا المكان
ပါရဇင်သုံးနာတဲ့သမာဓိတရားတွေကျင့်သုံးတယ်အဲ့ဒီသမာဓိတရားတွေကလောဘီသမာဓိဒုက္ခတနာသမာဓိဆိုရင်နှစ်မျိုးရှိတယ်အဲ့လောဘတနာသမာဓိကိုရဖို့အတွက်လောဘီသမာဓိနေရာပဲသွားရတာပဲအဲ့လောဘတနာသမာဓိတွေရတော့ပြီဆိုရင်တော့ခိုင်မြဲသွားပြီဒီတဲ့သွားမဖြစ်ဘူးမစင်တော့အဲ့ပြုတ်ပစ္စည်းမသွားတော့ဘူး တော်တော်ကြီးပါမှာမြဲခိုင်ပါစွာတဲ့ဒီသမာဓိတွေထူကြောင်းဒီဉာဏ်သာဆင်းရဲခြင်းတွေတရားအကျင့်တော်ကိုလည်းခံတယ်ဘုဒ္ဓတရားတွေရသွားတာမှချင်းကြောင်းသူတို့စိတ်ကြီးကခံခံပြည်နဲ့တော်တယ်တန်တိလက္ခဏာနိဗ္ဗာန်နဲ့နိဗ္ဗာန်တန်တိလက္ခဏာငြိမ်းချမ်းတဲ့ဘောဓဘာဝရှိတယ်နောက်တစ်ခုထပ်ပေါ်သေးတယ်ဝိမုတ်တိရတ္တခေါ်သေးတယ်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကို အဲ့ဒီနိဗ္ဗာန်ကိုအဲ့ဒါရှိမဲ့ကြည့်ရအရတမေအရတမေစိတ်ကြီးနဲ့အာရုံကြည့်ပြီးနေနိုင်ကြတယ်အဲ့လိုနေတဲ့အခါမှာလည်းပစ္စည်းဥစ္စာတွေကလည်းလက်စားပါမှမဟုတ်ဘူးလေကိုရရှိခဲ့တဲ့တရားတွေကိုသုံးဆောင်ခံရရုံနဲ့စဉ်းစားကြည့်ဒီမှာအင်းချမ်းဖြစ်တယ်ဘာသာဘာနဲ့ရှိခဲ့တာကိလေသာတွေကတရင်ကပယ်သွားတယ်ဆိုတာစိတ်ကငြိမ်းချမ်းပြီ ဒီလေသာတွေရှိတော့လေခေသာတွေပုံစံအောင်ပြသထားတဲ့ဉာဏ်ဓာတ်အစဉ်အစီးရအဲ့ဒါတမန်တော်ကိုစေတိတ်ပါအောင်ဒီလိုနေနိုင်ကြတယ်တလောက်ပြီးချမ်းတယ်စမ်းပါချင်းဉာဏ်ချမ်းပြီးတယ်သူတို့ရရှိထားတဲ့ရောက်ရှိထားတဲ့တရားတွေသုံးဆောင်ခံစားကြမယ်။ဒါဆိုအကဲစီစဉ်ကာလလုံးဆိုလေ စေတဝေရွှေချောင်းရဲ့အောင်အန္တဝတ္တဆိုတော်ကြီးရှိမင်းကြရင်ရဟန္တာကြီးတွေရဟန္တာကြီးမှာကြီးတွေတနည်းမှာတစ်ထပ်ဆုံးနေပုံပေးတုံးတဲ့တော့သင်္ကန်းနဲ့တလုံးသောသပိတ်အဲဒီဟာလေးတွေကိုကိုစီကိုစီသူယူထားတဲ့တဲ့ကံကိုထားတဲ့တဲ့တဲ့အောင် တဝိကောမနတ်တဲ့ငယ်ကျိုးတင်ပြီးတော့မြေထိုင်နေတဲ့ဘေချေလွန်းသားများစီပင်ထားခါတော်ဘောင်းမှာမြေလာချ။မျက်နှာမဆိုင်ခန္ဓာကိုယ်အားထုတ်တဲ့နေရာတော့ဖားတဲ့နေရာတွေပြည့်စုံသူတို့တွေကမြေတံတွေ့ပူတော်တဲ့စိတ်ကိုမြင်ပြီး။အာနာပါနာနဲ့စံသမารီတွေထူတော်စံသမารီရဲ့အဆင့်မိခန္ဓာကိုယ်ထဲမှာပြုတ်တရားနဲ့တရား ชูบวาระเดชายุโยปะระณะนะปะระเนยินดีวิริยุปะยานะเดชายุปะตะนะเตนิสสะโตนะนะตะเวทนาเยตรงกันเตนะเนสะวะโสตวาระปะเดบาตวะตุนิพพานตุอะระตะนะอะระตะโสเสยเอนิพพานตรงกันขะกาวิณัตตะโสชันนะนิจาละมะนิสสะนะนะสะนะนายิบ้องเมาะกาสะ ခုရထားတဲ့တရားကိုထင်သာကြခံသာကြငြိမ်းချမ်းနေကြနိုင်ရောမြောက်သာဉာဏ်နဲ့ရှင်းနေကြည့်ဉာဏ်နဲ့ထင်ပါအဲ့ဒါဘယ်တရားတွေရှင်းသုံးသွားတယ်ဒီသမာဓိတရားတွေရှင်းသုံးသွားကြတာအမီလိုတွေသူစိတ်ကူလောင်းပြီးအကြောင်းအမျိုးကြောင့်ကူလောင်းရတယ်ဆိုးရင်ညင်းချမ်းကြဘူး ခံရတဲ့တရားမိမိတို့တန်တဲ့အတည်သေးတဲ့အဆုတ်တည်ရဲ့ကြားထဲမှာပူလောင်မှုရဲ့ကြားထဲမှာအေးအောင်နေတတ်တယ်ရှင်းအောင်နေတတ်တယ်ဘာလို့လဲဆိုမိမိတို့ကြားထားတဲ့တရားတွေလည်းခံရသည်လောကီတရားတွေဖြစ်ရောက်ပြိုလဲဖြစ်စင်းကြံတယ်လို့ဘုဒ္ဓတရားတရားသောက်ပြီးဆိုတော့အဆုတ်တည်ကြားလာတယ်အခုစိတ်ငြိမ်းချအောင်နေတတ်တယ် ကိုယ်ရဲ့ချက်ပါလေအေးအောင်ဘယ်လိုနေရမလဲဆိုတာဘုရားကပြေးပြီးသားဒီလိုမျိုးရှိအောင်နော်အဲ့ဒါဆိုသမာဓိအထူတော်ကိုလိုအပ်တယ်သမာဓိရှိလို့ဘုရားကဥဒ္ဒနာတော်အတိတယ်အဲဒါကြောင့်ဦးဇင်းတို့တွေဒီသမာဓိတရားတွေဆက်ဖို့မယ်မြင်ရတယ်ဦးဇင်းတို့တွေပြောတာပြီးသေးဘူးဒီနေ့ဆက်ဖို့အဲ့ဒါဘာပြောထားလဲဆိုဣတိဤသို့ဧဇ္ဇတံမာကာယေဧဇ္ဇတဖြစ်တဲ့ကာယနိုင်မှုလဲဟော
ဣဇာတာဖြစ်သောအတ္တတာဘဒတာကာယ ရူပကာယ နာမကာယ၌လည်း ကာယဥပ္ပတ္တိကာယဟုသံဃာထက်တဲ့သုတိရှိသည့်ဖြစ်၍ ဝိဟရတိနေနေသည်။ ဘိဒာဝကာယေတဲ့ဘိဒာဖြစ်သောကာယနိုင်မူလေဝါဘိဒာဖြစ်သောအတ္တသဘဒ္ဒတာကာယရူပကာယနာမကာယနိုင်မူလေကာယဥပ္ပတိတဲ့ကာယဟုသမထက်တဲ့ရှုနေရှိသည့်ဖြစ်၍ဝိဟရတိနေနေသည်။ဣဇဒဘိဒာဝကာယေဣဇဒဘိဒာဖြစ်သောကာယနိုင်မူလေဝါဣဇဒဘိဒာဖြစ်သောအတ္တသဘဒ္ဒတာကာယ ရူပကာယနာမကာယနဲ့ကာယဥပ္ပတ္တိကာယဥပ္ပတ္တိထက်ချူရရှိသည့်ဖြစ်ဝိတ္တေနေနေ၏။အတရားရှိတဲ့အခါမှာအစ္ဆဒရှိုံနဲ့လည်းနိဗ္ဗာန်မရောက်နိုင်ဘူး။ဝိဒ္ဒတိတ်ရှိုံနဲ့လည်းနိဗ္ဗာန်မရောက်နိုင်ဘူး။အစ္ဆဒကဘိဒါဝတ္တုရှိရတယ်။ဒီလိုမျိုးနားလည်ရမယ်။ကာယသမိကာယနဲ့ဝါအတ္တသဘဒ္ဒတာကာယဥပ္ပကာယနာမကာယနဲ့သမုဒယဓမ္မဥပ္ပတ္တိ။ သမုဒယဓမ္မဥပ္ပတ္တိဖြစ်ကြောင်းသဘောနဲ့ဖြစ်ခြင်းသဘောကိုဝန်ခံထက်တဲ့ရှုနေရှိသည့်ဖြစ်၍လူလည်းဝိဟရတိနေနေ၏။ကာယသမိကာယနာဝါအတ္တသဘဒ္ဒတာကာယဥပ္ပကာယနာမကာယနာဝေယဓမ္မဥပ္ပတ္တိဝါချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောကိုဝန်ခံထက်တဲ့ရှုနေရှိသည့်ဖြစ်၍လူလည်းဝိဟရတိနေနေ၏။ကာယသမိကာယနာဝါအတ္တသဘဒ္ဒတာကာယဥပ္ပကာယနာမကာယနာသမုဒယဓမ္မ သမုဒယဝေယဓမ္မဥပ္ပတ္တိဝါဖြစ်ကြောင်းသဘောနဲ့ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောဘာသာထက်တဲ့ရှုနေရှိသည့်ဖြစ်၍လူလည်းဝိဟရတိနေနေ၏။အဲဒါဥစ္စေတို့ဒီတရားတွေအပေကမ်းမှာလဲဆိုတော့မှာသစ္စာသဘောပါပဲရှုပြီးတဲ့အခါမှာဘုဒ္ဓနာဝိုင်းနေတာဖြစ်ကြောင်းသဘောနဲ့ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောဒီလိုမျိုးတွေဖြစ်ချုပ်ပြီးတွဲရှု
ဒီအနာဘာနာတမာတိ
ولكن يجب ان يكون هناك
ကျွန်တော်ကျမ်းပါဝင်အောင်စဉ်းသုံးမှုအမယကာဒေါသတရားတွေထွက်နေလို့ဒေါသတွေဖြစ်နေလို့မေတ္တာဘာဝနာတွေပွားငြိမ်းချမ်းတဲ့နိုင်ငံတွေဆိုတော့ကျွန်တော်များပွားများတယ်အမယကာမယကာတရားတွေသူတော်နေတဲ့အခါမှာသုဘဘာဝနာတွေကျွန်တော်ပွားများပြီးစိတ်ကိုငြိမ်းသက်သွားခေါင်းခေါင်းခေါင်းလက်နေတဲ့စိတ်ကိုခေါင်းကိုရက်ခံတဲ့ငြိမ်းချမ်းသွားတယ်ဆိုတော့ငြိမ်းချမ်းမှုဖြစ်သွားတယ်ငြိမ်းချမ်းမှုဆိုတဲ့အသုဘဘာဝနာကအမယကမလာကျင်းနေတယ်အပြုတ်ချင်းတဝိရတရားတွေနဲ့မန္တနာလို့ဒီဆိုတဲ့ခန္ဓာကိုကောက်ပွားနိုင်အောင်မြင့်တင်ထားတဲ့ခန္ဓာတရားတွေကိုအားဈေးကိုနေဒီကိုကျင့်သုံးနိုင်ပါလားဝိတ္တဉာဏ်အမှမြင့်တဲ့အိပ်မပြောဘူးတဲ့အိပ်မပြောတဲ့အခါကျတော့အာနာပါနဘာဝေတ္တောဝိတ္တုပစ္စေယာယအဲ့ဒီဝိတ္တဉာဏ်အာနာပါနဘာဝေတ္တလေးချက်ဉာဏ်တရားကြောင့်ပါဆိုရဲအဲ့ဒီအနာပါနာကိုကျွမ်းကျင်အောင်ဆုထားနိုင်တာတဲ့ခုပြောတဲ့ကံဉာဏ်ကိုဉာဏ်မှာဆုနိုင်ဆိုလို့ရှိရင်ဘာဖြစ်လို့ရလဲစိတ်ချမ်းသာအောင်ထားလို့ဒီလိုရလဲဟုတ်တယ်ဟုတ်တယ်စိတ်ကကံဉာဏ်ကိုဖော်ဖို့နေအမြဲတမ်းဉာဏ်ဘုဒ္ဓပညာနဲ့အနာပါနာဘာဝနဲ့ဖော်ပြီးဆုနေတာအေးစိစိလေးဆုံးထွေးကြုံရင်ကြမ်းတမ်းနေတဲ့ဒီစိတ်ကိုမြင်ကြတင်ကားတော့တဏှာရင်းနေတဲ့ဆိုတဏှာရင်းချမ်းနေပါတဏှာရင်းနေတဲ့ဆိုတဏှာရင်းချမ်းနေပါဘောဓရညာလို့ဘုရားဘာဝရီဝါပြီးနေတဲ့မေတ္တာလားသဘောကိုပို့တာတိုင်းပဲဘောဓရင်းမြင်ချမ်းနေဒီမေတ္တာဘာဝရီဝါပြီးနေမြင်ချမ်းနေသရရားရဲ့ချမ်းနေတဲ့ဘုရားသတိတော့ဘောဓရီဘုရားသတိမှာအစိတ်ကနေမြင့်ချမ်းဒါကတရားတွေပြောတာတော့အတုပဘာဝနာတွေအတုပတိယုတ်တွေမြင်အောင်ပွားလိုက်မှာပေါ့အတုပတိယုတ်တွေပေါ်လာလို့အတုပဘာဝနာအောင်စိတ်ကမြင့်သွားရင်တရားတွေကတော့ဝါပွားချတော့စိတ်ကမြင့်ချင်းတယ်မြင့်ချမ်းတယ်ဖြစ်ပြီးကွပါဖြစ်ပြီးတော့မြင့်ချမ်းတော့နေနိုင်တရားတော်ကျင်လာလို့ဒီကုဘောင်းမှုတွေကိုလည်းခြင်းဘူးပြင်းအံရရတဲ့ဘောမာဒီတိနေအစီအစဉ်မှာဘုရားတရားတွေမာဒီဝိသေရှင်တွေဒီလင်းတာလည်းဆုံးတဲ့စီတွေသွားကြတယ်ရင်းတာလည်းမြဲပါပြီးသွားကြဩနာရဩတတ်တဲ့အင်းမီဒီယာဝေးထားတဲ့တိုင်းတိုင်းကဘောလည်းပါဩသွေးဆိုတာပါမိပြီအဲကြောင့်မှာဩရနာပါလားဩနေပါလားနာတတ်တဲ့အိမေကဝေးထားတဲ့နာသွေးရဲ့အခဏတွေမှာပါတယ်နာနာတတ်တာကနာရမှာ။ဩတည်တဲ့အိမေကဝေးထားတဲ့တည်ဝေးရဲ့အခဏတွေမှာပါတာဖြစ်တဲ့နာလေတည်ရမှာ။ဩမှာဥသေးရဲ့နာသွေးရဲ့တည်သွေးရဲ့စဉ်းစားရတဲ့အခါဆုံးမှာတည်ရတာပါလုံးပြောခြင်းဆိုတာကိုရမှာပါပဲဆုံးတတ်ပါလားရှိနေတယ်ဆိုတာလည်းပစ္စည်းချင်းပါတာလည်းဆုံးတတ်ပါလေဆိုရင်ဒီစိတ်ထပောက်ကိုနားလည်ထားတဲ့ဆိုရင်စိတ်ကငြင်းချင်းနေလို့ရတော့အစိတ်ကငြင်းချင်းလို့ဆိုတာဒီဘာဝနာကမှတ်တဲ့ဘာပြီးလို့ညီကြပါလေစိတ်ကငြင်းချင်းကစိတ်ထပောက်ပိုက်ကိုဖျားပြီးတာအဲ့ဒီကံကဘာနဲ့ကမှတ်တဲ့အနေနဲ့ဒီစုရတဲ့ကဘာနဲ့ကမှတ်တဲ့ကျန်တော့တော့လည်းဆိုရင်ငင်းချမ်းပါလေ။ဘာမှငင်းချမ်းတော့ဆရာပြောတယ်ကတော့လည်းငင်းချမ်းနေတော့တာပဲ။ဘေးရတဲ့ကဘယ်လိုလဲအဓိကဘာနာဘာနာပါဝင်တဲ့ကံကစဉ်းစားကြရပွားတတ်ပါသားလေ။လက်စွာပြောတာလည်းအဲဝိဒေဇေရတဲ့ပုဂ္ဂိုလ်ကြီးဘောဇေရတဲ့ပုဂ္ဂိုလ်ကြီးတက်တော့ပါလေ။ဒါလေးဘောဇေရပါဆိုတော့ဘောဇေရတဲ့မှာဖြစ်တဲ့အတွက်ဒီအနာကနာဝစနေစံပေါ်ရမှာပုံနေတဲ့အဲ့ဒါကြောင့်လေဒီကံကြီးတော်မျိုးပါနဲ့ဒီဝိတ္တကမထားပါနဲ့ဒိဋ္ဌံကလည်းဒီကမထားပါနဲ့အဲ့ဒီစိတ်ကလေးကိုပစ္စုပ္ပန်တည်းတည်းမှာတွေးလို့မရဘူးပစ္စုပ္ပန်တည်းတည်းမှာစိတ်ကတွေးလို့မရဘူးဘာကြောင့်လဲအတန်တူတော်နဲ့ဖြစ်တာဖြစ်နေလို့အဲ့ဒါကြောင့်တို့ချိုးချိုးလေးပြောတယ်တရားတွေဆိုတာစိတ်ကိုပစ္စုပ္ပန်တည်းတည်းမှာထားပြီးနေတာကိုရအောင်ပြောရဲဆို
سيكون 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 سي
စိတ်တို့ပြောနေတဲ့ဒီရဲ့ပြီးပြည့်စုံတာကအာနာဝါနာရှိတာပြီးပြည့်စုံတာလားဆိုတော့ဒီဒီနေ့လို့လို့ပြောရတာကလေရဲ့စိတ်ဒီပဲကျန်တော့လေလေရဲ့စိတ်ရဲ့ဒီရဲ့ပြောတာကအထူးကမ္ဘာပါလေရဲ့စိတ်ရဲ့ဒီရဲ့ပြောတာကအနာတရားဆိုတာကမ္ဘာပါလေရဲ့စိတ်ရဲ့ဒီရဲ့ပြောတာကငါခေါင်းပါဆိုတာကမ္ဘာပါလေစိတ်ရဲ့ဒီရဲ့ပြောတာကနှောင်းဆိုတာပါပါဘူးတဲ့ဒီလိုမျိုးသင်္ကေတရပါတယ်ခါကရုပ်တွေကမရှိတော့ရုပ်တွေမရှိတော့ဘာတခုလည်းဖြစ်ပေါ့ပေါ့ပါပါလေအော်ဒီမှာတက်နေတယ်နော်တို့မြေကျနေတယ်အစည်းကမ်းနဲ့တွားလိုက်တယ်ခဲ့အေးငါတို့ရောက်သွားတဲ့ခါကျတော့အဓိကစိတ်ကိုလည်းတင်ထားမိနေလိုက်တာစိတ်တစ်ခုကိုကျင်းလုံးလိုက်တာပဲအသိဉာဏ်ကဆွတ်ထင်သွားတယ်အဲ့ဒါအကြောင်းယောဂီတွေသဘောပေါက်လာရမှာကစဉ်းစားတဲ့ခုချင်းလေးကျင့်ရတယ်ဆိုတော့ဒီပုံမြင့်ကိုခံယူဖို့ပါပဲအခြေခံသဘောတရားတွေကိုလောက်တာကြပြီးနားလည်သွားပြီးနားကြည့်သွားပြီးလေ့ကျင့်တဲ့ခါကလည်းခေါင်းရည်များတော့ခေါင်းရည်များတဲ့ဆိုတာလည်းဘုလိုဒီလိုပဲလောက်တာလို့ဆိုတာမဟုတ်ဘူးဒီချိန်ကတဘာဝမူလအလုပ်နားလေအဲ့ဒီမူလအလုပ်ကလည်းဒီနာကခေါင်းရိုးကျိုးသွားအချင်းကျိုးပါတော့ဘာလို့ ਆ မလဲဘာလို့ ਆ ဦးလဲဆိုတာမရှိဘဲနဲ့လောက်တဲ့တိုင်းလောက်နိုင်သွားပြီးတော့အဲ့ဒီတိုင်းကနေနိုင်သွားလေစိတ်ရဲ့တည်ရဲ့ကျိုးကခံနေတော့ဒီကျန်တော့ရှင်းချက်အဲ့ဒါကိုနေရာဆိုတာမရှိပါဘူးနေရာနဲ့အောင်ထုတ်ပါတယ်အဲ့လိုလေ့ကျင့်တဲ့အခါစိတ်ကညင်ပေါ်လေတော့ဟောဒီကျင့်ရမိတာကိုကြာတော့ဥက္ကေမိတဘာဝတွေကိုပြောရတော့စိတ်ကြောင့်တည်ငြိမ်နေတဲ့အဖြစ်ကတော့မင်းဖြစ်သွားတယ်ဒီလေးအာယုံမှာ30 40အင်းလုံးဝဖြစ်နေရမယ်ဒိဋ္ဌိကဒီမှာလေးထွက်တော့ပါလေဒီမှာလေးထွက်တော့နေတဲ့အခါမှာဒီကအလုပ်တစ်ခုတော့လုပ်တယ်လေကအရင်ရှင်လေကမပြေတတ်ဘူးမလွတ်တတ်ဘူးဘုသူနဲ့ဆက်သက်ပြီးအစိုးရတရားမလိုရာဘူးဆိုရင်လည်းအလုတ်လွတ်တတ်တယ်လေကဘလို့လွတ်လွတ်တတ်တာလဲဆိုစိတ်ကြောင့်ဖြစ်တဲ့အတွက်စိတ်ငြိမ်ငြိမ်တယ်လို့စိတ်အေးရင်အေးတယ်လို့ဓမ္မရည်ဖြစ်နေဖြစ်တယ်လို့စိတ်လုံးချမ်းတယ်လို့ချမ်းတယ်လို့ဆန္ဒစုံနေစောတယ်လို့တော့ရင်တော့တယ်လို့တဲ့ဒီဝန်လေးဖြစ်နေဆိုတဲ့အမှုရာတွေကမျိုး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 ပြောင်းတတ်နေတယ်ဆိုတာလည်းပါပြောလို့လားတဏှာခန္ဓာတော့ဒါနဲ့တဏှာခန္ဓာတော့ဒါနဲ့ကမ္မထံ40ရှိတယ်ဒီမှာ39မျိုးသောကမ္မထံနေနဲ့အာနာပါနနဲ့ဆန့်ကျင်ပြီးသွားနေကြပါတယ်39မျိုးသောကမ္မထံနေကရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အဋ္ဌဉာဏ်ထဲမှာသင်္ချာပြင်းသင်္ချာရင်သင်္ချာပြင်းသင်္ချာအပြောင်းလဲသွားဘူးလို့ပြောလို့အခုလည်းပဲယောဂီဘဝနဲ့ဉာဏ်နာနာကမှတ်ထားတော့အဲ့လိုမဟုတ်ဘူးသင်္ချာရတာနေဉာဏ်ဉာဏ်တိမ်ဝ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 ေပြီးတော့ပါလေအမှန်တရားကိုဉာဏ်ဉာဏ်နဲ့ဓမ္မသတိစကလုံးပြောရစာလို့တွေ့ပြောရတော်တော်လေးချက်တယ်။ဘာမှလုပ်နိုင်မှာပြောရတဲ့စကားလုံးတော်တော်ရှာရတာဆိုတော့နားမလည်နိုင်ဘူး။လေသာမလို့ပြောနေတာလေလို့ဟုတ်တယ်။အဲ့ဒီလေလို့မိတာပြောရတဲ့စကားလုံးကိုရှာရတယ်။ကြောက်ရောဤပြောရတာကတိလေးနည်းနည်းလေးပြောတယ်။ပြောရဲအဲ့ဒါကနားလည်အောင်ပြောရတာ။မှန်ပါတော့တဘာဝကြီးပါကိုယ်ဖြစ်နေအဲ့ဒါကြောင့်အကင်းပါပါအကင်းပါပါဉာဏ်ကိုလွားလို့တော့ပါအလုပ်ကဒီလိုလေးရှိပါလေကိုလိုချင်တဲ့အတိုင်းဆွဲပြီးတော့ပြုပါနဲ့လို့ဆက်ပြီးတက်တာပြောအဲ့ဒါကြောင့်အဲ့ဒီနေရာအလုပ်ကိုလုပ်တတ်တယ်ဘယ်လိုလုပ်တတ်တာလဲစိတ်ညင်တဲ့ပုံအကြောင်းပြုပြီးတော့ပါစိတ်ညင်ရင်ညင်တယ်လို့ဉာဏ်ဉာဏ်တွေဝင်တယ်လို့
骄傲骄傲的话不证明这一路永远的话就拿给他了一路拿给他了一路拿给他了一路会骄傲骄傲一路会骄傲骄傲没免许的阿弥陀佛有些多有些多有些多阿弥陀佛的情形在里面一路有些多阿弥陀佛的情形在里面一路里面的情形一路里面的高年一路里面的情形在里面ไปมาสิอะไรสมมุติรู้เนี่ยเต็มไปมาสิเอ๊ะแล้วจุฤทธิ์เนี่ยอะไรก็ได้แล้วเนี่ยดีกว่าสีโบเนี่ยตัวบาวเลยเอาในจุฤทธิ์เฉยๆมาเลยเนี่ยออกมาที่แม่ขณะนี้ขณะที่ใจเนี่ยใจนี้เนี่ยใจนี้เนี่ยแต่ใจนี้ดีกว่าแต่มาท้องตัวนี้ความรู้นี้ကမ္ဘာထဲမှာသူပြင်စီမံပြီးတော့ဘုဒ္ဓလိုမျိုးဖြစ်သွားတဲ့အတွေ့တမာတိဉာဏ်ရှိစေပြီးအကောင်းဆုံးတို့ရှိသူတွေရှိရတဲ့အရာဝိညာဉ်ကလည်းဆက်ကိုဆုံးပါပြီးမှာချောင်းနေလို့ပါဘုဒ္ဓလိုတိုင်းတဲ့အတွေ့ကမ္ဘာထဲမှာဖြစ်သွားနိုင်တယ်ဖြစ်ခြင်းတွေပေါ်သွားနိုင်တယ်အဲဒါကြောင့်ဒီလိုပုံစံတော့ကမ္ဘာထဲနဲ့ဆက်နေပြီးသွားတယ်ဒီမှာကတော့天下呀，那没有面的那个多啊，那个哪里去了？哎，哪里有这个钱？哎，爹娘把这个给留着阿叔，爹娘把这个钱放手下。哎，俺那家我们有阿弟，过去年代的那修天呢，修的是他娃娃的经历呀。အလုံးလုံးတန်းနဲ့အစိတ်ဆိုးတဲ့အာရုံနဲ့ဆက်နေတာတည်းကအာရုံတည်စီ။ဘယ်ကြောင့်ဆက်ဖို့ပေါ်လာလို့ရှိရင်အာရုံကတည်တယ်လို့စိတ်ကပေါ်။အာရုံတည်တယ်လို့စိတ်ကပေါ်။ဘယ်ကြောင့်တည်ဖို့ပေါ်လာလဲစိတ်ကိုဆောင်ရှောက်လို့စိတ်ကိုမှားရတဲ့အာရုံဆောင်ရှောက်လို့အာရုံကိုတတိယတတိထားလို့တတိယပေါ်။ဧဒီလိုမျိုးစိတ်ရဲ့ဘာဝလေးတွေ၊ဉာဏ်ရဲ့ဘာဝလေးတွေ၊တတိယရဲ့ဘာဝလေးတွေယဉ်ပြီးပါ။ဟောအလုံးစုံကဒီလိုပြီးပါလားဆိုဆရာလေးပြောနေတာဒါမျိုးပြောနေတယ်ဆိုတဲ့ဉာဏ်ကြီးရတယ်။အဲ့ဒီဉာဏ်ကြီးရတဲ့အချိန်မှာတော့ဘာဝလေးတွေဖြစ်သွားပြီဆိုဒီအနာမနာအခင်းရဲ့တော့ဘယ်ပိုင်းမှာစုကျုံပြတ်သွား။ဉာဏ်ရဲ့ဒီလိုတဲ့ဘာဝလေးအောင်လေးတွေအချိန်အတိုင်းနေသွားတယ်သူနဲ့နေရတာကိုကြောက်ပိုက်သွားတယ်သူနဲ့ပဲနေချင်တယ်သူနဲ့အကြာကြီးနေတဲ့အတွက်မမိတ်ဒီပေါ်လာတယ်ဒီလိုမျိုးဖြစ်သွားတယ်အဲ့ဒါငြိမ်းချမ်းတဲ့အတိုင်းပါပဲယောဂီတွေနေတတ်ခြင်းနဲ့မနေတတ်ခြင်းနဲ့နေနိုင်ရဲ့နေနိုင်ရဲ့ဆိုတဲ့ပုံပါပဲအဲ့ဒါဆုံးဖြတ်သွားဆုံးဖြတ်သွားတိတ်ပြီးတော့ပြောရတာဘယ်လိုလဲရတာရှိတယ်နော်ဥစဉ်ကြောင်းနေတာဥစဉ်ပြန်မှန်းနေတာဥစဉ်မရှိဘူးဥစဉ်တရားမဆောင်နိုင်ဘူးစိတ်ဓာတ်ဒီထဲမှာပဲရောက်နေတာပြောလို့တည့်ရတာရှိတယ်ပြောရတာဒီကမ္ဘာထံကောင်းကြီးဟာဘယ်လိုရှိတယ်ဆိုတာကြောနေရအဲ့လမ်းကြောင်းပေါ်မှာဆောင်းနေတာအတူနဲ့နေနေတာပြေးပြီးလို့ပြောတော့ဒီတရားဟာဘယ်လိုရှိတယ်နော်အဲ့ဒါကလူမျက်နှာဝင်ပြီးတော့အလိုရှိရမင်းရပြောတဲ့အတိုင်းပဲခမခန်းအပေါ်တဲ့တော့လက်ကျက်သွားဟုတ်တယ်ဒီလက်ကျက်ပါပဲတရားဆိုတာအပေါ်ရမ်းနေအထွန်းနဲ့ပြီးပေါ်ချတာတရားဆိုတာအထွန်းအနှစ်သာရစေတော်ဟောကအထွန်းနဲ့သာရပြောတကယ်တရားရဲ့ဘာဝတစ်ချက်တော့နဲ့နေလူမျက်သိကိုယ်အဲ့ဒီအမိတ္တမှုပြုတ်ပြလို့ပဲဆံရနည်းနည်းလေးဖြစ်တယ်အဲ့ဒါကိုယ်ကအကင်းသွားတယ်ဆိုရင်ဩတရားပေါ်တဲ့တရားမြင့်တင်ပြီးတဲ့အတိုင်းတရားတိုင်းရှိတယ်တရားတိုင်းသွားရမှာလားဆိုရင်အတိဉာဏ်လေးရတာကိုယ်အတ္တကိုပါမယ်ကိုယ်အတ္တကိုပါတော့အတ္တပါလို့ရတာဘယ်လိုဖြစ်သွားလဲသူ့ကိုကြာသွားတယ်ဒီနေ့မှာဒီနည်းနဲ့တော့သူကနည်းနည်းလေးရှိဖို့မရတဲ့အတိုင်းရှိဖို့မကောင်းတဲ့အတိုင်းဘာကိုပြင်ရမလဲ
ကျောင်းကျောင်းခုံခုံထွက်တာကြည့်ပါဒီတရားကိုခုံခွက်တဲ့တရားကိုလည်းဘယ်လိုလဲဘယ်လိုရှိတာဘယ်လိုလဲခုံထွက်ပါဘူးအဲ့ဒီယောဂီတို့ကအကုန်လုံးချက်အကုန်စဉ်းစားပါမှမချမ်းနည်းနည်းတော့မှမချမ်း
ก็กลายเป็นว่าพี่วิญญาณเราเห็นด้วยสิ่งนี้
定量一个正多难的啦，还得定量的细的啦。这文章的话，你啊，而且每年两个多花包的话，姑娘的话，有一年还得留着点钱，差一点了，还得留着点，差一点。哎，那叫介绍给他的女娃，今年我差的呀，这样我什么那样的什么倒霉呀？好的好的，没回来，好的好。今年的差的呀，这样我啊，年年小美，看你在家这样的，你多了又美又美。那都姑娘怎么没样了呀？好的好的，好的好，都听你，反正来说。今天唱的唱的六百多岁的啊，六秒六年不带回不一八五，你的妈的心不出来的，八万不行哟，唱没了的，唱没就六百多了的你，啊，没那样的大小没，这天来多没不够看的，就来这几年来多了，我这些点，我一点也来唱不了，一万两万两就八万的哟。哎，北京的风化的，如果要是你要的，哎，你要就比较快嘛。那工地价钱得看多少块钱？哎，我屋里啊，你的地面，哎，不晓得有风化的，不是有的。这边喏，不晓得有风化的，你说那有多少毛？不嘛，那都蛮高的，不是有的。这边喏，哎，你们都多少毛高？我都买高的那个车嘛，那个不落没好的话嘞，哎呀，这个哪点高没好啊？那楼嘛吧，不一样的呀，是吧？哎，楼前面是的，他这里的还不一样的哪里啊？购物差的给大家了，哎呀，阿楼面大大的，哎，那别的那个蘑菇块的话，有点烂的，蘑菇块的话，有的都丢了一点，有的是的。我就话来说，哎，六零年的啊，我六六年六零年的，多厉害呀！哈哈哈哈哈！这是个机，六零年一个六零年啊，这个六六年六零年，这个六十年，多厉害，六十年大家。那零几六十年进来，一年八的多，一年八的，这六零年一个年了，这个六零年天不出的呀。就阿妈我都讲嘛，就是奶奶我阿妈听的，奶奶的那种的内裤，阿妈我都讲嘛，阿妈我来做那种的都讲没穿的，八的，第一下没带女伢子哦，没带女伢子，就来来的那里面，看我都没穿，喏，给他说我们做一下，手机都不要了，因为这边这边穿的，这边那边的，生活的家里头，喏。那时候以前我们在那里工作到了什么不住大爷娘一把娘一把的有不够的有啊的我看到那个娘娘这都给我现在念那个娘传给你把的对都给我们做好那个里面第二个把那把这个新闻大家好美新闻大理由就在这边娘的亚当的水平的那路边的那里有路的里那兄弟要我们提下来用基础基片，也许你来看看，也许来看看嘞。今年年里头，没出什么问题哦，对不对？俺那边呢，南充那边要很多，今年新土方面，就叫他是土地。给伊丽莎白送一张红包，伊丽莎白。Thank you.